ကောင်းသောနေ့လေးပါ။ဆိုင်းဆရာမကြီးဂျင်းအော့စတင်ရေးသားထားပြီးတော့ဆရာတင်နေကဖတာပြန်ဆိုထားတယ်။ Pride and Prejudice မာနာနဲ့အာဃာတဆိုတဲ့စာအုပ်ရဲ့အခန်းဆက်ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်။ Pride and Prejudice မာနာနဲ့အာဃာတအခန်း9မင်္ဂလာများနဲ့အတူမယ်ရီတန်မျိုးတို့လမ်းလျှောက်လာခဲ့သည့်တွင်ကောလင်းသည်အယိမယအဖတ်မယစကားများကိုတလန်းလုံးလေးမြင့်မြင့်နဲ့ပြောလာ၏။မင်္ဂလာများကလည်းသူ့အားယဉ်ကျေးဖွယ်ရစွာအလိုက်သင့်နားထောင်နေကြရလေသည်။သူနှင့်မယ်ရီတန်မျိုးရဲတို့ဝင်ခဲ့ကြ၏။မျိုးရဲတို့ရောက်သည့်နေ့တစ်ပိုင်းနှင့်အငယ်မနှယောက်တို့၏မျက်လုံးများမှာလန်းတကလန်းတိုင်းတွင်ဘယ်စစ်ပေါ်နေများတွေ့ရပါမလဲဟုကြီးကန်းကြောက်မောက်ရှာဖွေနေကြသဖြင့်ကောလင်းအားယူဆိုင်ကြတော့ပေ။သူတို့အနှစ်ဆိုင်ဆုံးသောအဝတ်အစင်ဆန်းလေးများကိုပဲမကြည့်အားနိုင်ကြပဲစစ်ပေါ်များကိုသာမျက်လုံးနဲ့လိုက်လံရှာကြလေသည်ဆက်လက်လျှောက်လာကြသည်နိုင်မင်္ဂလာအလုံးတို့၏မျက်လုံးများသည်လမ်း၏အခြားဘက်တနေရာတွင်စူးစိုက်မိကြလေသည်စူးစိုက်မိသည်မှာကတခါမှမိမိတို့မမြင်ဘူးသောလူလင်ပြိုတယောက်ဖြစ်၏ထိုလူလင်ပြိုမှာအမျိုးကောင်းသားပိသဟန်ရှိလျက်စစ်ပေါ်တဦးနှင့်တွဲ၍မျက်နှာချင်းဆိုင်လျှောက်လာလေသည်စစ်ပေါ်သည်အဲလစ်ဘတ်တို့လူစုနှင့်နီးကပ်လာသောအခါကောင်းညွန့်နှုတ်ဆက်ပြလေသည်ထိုစစ်ပေါ်မှာအခြားမဟုတ်လန်ဒန်ကပြန်လာမလားလီဒီယာသိကျင်နေသောမစ္စတာဒင်နီဆိုသူစစ်ပေါ်ဖြစ်လေသည်အားလုံးပင်လျင်မစ္စတာဒင်နီနှင့်တွဲ၍ပါလာသောလူလင်ပြိုအားတငေးတမောကြည့်နေမိကြလေသည်ကက်သရင်းနှင့်လီဒီယာတို့သည်ထိုလူလင်အကြောင်းကိုမသိရလျင်မနေနိုင်လောက်အောင်ဖြစ်လာသောကြောင့်မစ္စတာဒင်နီတို့ရှိရာလမ်းဘက်သို့ဆိုင်းဒီဇိုင်းတွင်ပစ္စည်းများကိုကြည့်ကျင်သည်ဟုအကြောင်းပြကားလမ်းကိုဖြတ်ကူးသွားကြလေသည်လန်ဒန်ဘက်ရှိလူသွားစင်ညံမို့သို့ရောက်ကြသည်နှင့်တပြိုင်နက်အစင်သင်ပင်မစ္စတာဒင်နီနှင့်လူလင်ပြိုတို့သည်လည်းသူတို့အနီးသို့ရောက်လာကြ၏မစ္စတာဒင်နီသည်လင်ဒီယာတို့အုပ်စုအားနှုတ်ဆက်ပြီးလျင်သူနှင့်ပါလာသောလူလင်ပြိုနှင့်မိတ်ဖွဲ့ပေးသည်ဖြင့်သိရသည်မှာကလူလင်ပြို၏အမည်မှာမစ္စတာဝစ်ခန်းဖြစ်ပြီးလျင်မစ္စတာဒင်နီအမှုထမ်းသောတပ်၌စစ်ဗိုလ်ရာထူးသို့မကြမီဝင်ရတော့မည်သို့ဖြစ်လေသည်မိတ်ဖွဲ့များသည်ထိုအကြောင်းကိုသိရသောအခါများစွာကျဉ်နက်သွား၏အဘဲကြောင့်ဆိုသောမစ္စတာဝက်ခန်းမှာခန့်ကျော်ချော့သူဖြစ်လျာစစ်ဘောဝယ်စားနှင့်အလွန်ကြီး၍ကောင်းလိမ့်မည်ဟုမင်းကလေးများ၏စိတ်ထဲတွင်စိတ်ကူးရင်လိုက်ကြလေသည်ဤကဲ့သို့တဆူတဝေးတဲ့စင်းကြံတိုင်းရက်ကစကားပြောနေသည့်အချိန်တွင်မြင်းခွာတန်းများကြားရပြီးနောက်လန်းတိုင်းဘင်္ဂလင်းနှင့်တာစီတို့မျက်စိလာကြသည်ကိုမြင်ကြရ၏ဂျင်းစ်တို့လူစုကိုမြင်သောအခါဘင်္ဂလင်းတို့လူစုသည်အနီးသို့ကပ်လာပြီးယဉ်ကျေးစွာနှုတ်ဆက်ကြလေသည်ဘင်္ဂလီကဦးဆောင်၍စကားပြော၏သူစကားများမှာများသောအားဖြင့်ဂျင်းစ်ကိုသာပဓာနထား၍ပြောနေသောစကားများဖြစ်လေသည်သူသည်ဂျင်းစ်တမ်းမာ၏အခြေအနေကိုစုံစမ်းရန်လောင်းဘုံရွာသို့သွားဖို့ထွက်လာခြင်းဖြစ်ကြောင်းပြောပြသည်၌ဒါစီကလည်းဘင်္ဂလီ၏စကားကိုထောက်ခံသောအားဖြင့်အကောင့်တစ်ချက်ညွှန်လိုက်၏ဒါစီသည်အဲလစ်ဘတ်ကိုမကြည့်မိအောင်သူ့မျက်လုံးကိုသူအတော်ထိန်၍နေရလေသည်ထိုခိုက်၌ပင်ဒါစီသည်လူစိမ်းဖြစ်သောမစ္စတာဝက်ခန်း၏မျက်နှာကိုကြည့်လိုက်မိ၏သူတို့နှစ်ဦးတယောက်ကိုတယောက်မျက်လုံးချင်းဆိုင်၍အံ့ဩစွာကြည့်လိုက်ကြသောထိုခဏ၌အဲလစ်ဘတ်သည်နှစ်ယောက်စလုံး၏မျက်နှာများကိုအကဲခံမိလိုက်လေသည်ဒါစီနှင့်ဝက်ခန်းတို့တဦးကိုတဦးမြင်လိုက်ကြသည်တွင်ဒါစီ၏မျက်နှာမှာရဲကနေဖြစ်သွား၏ဝက်ခန်း၏မျက်နှာမှာဖြူပတ်ဖြူရဖြစ်သွား၏ခဏလေးကြာမှဝက်ခန်းကသူ့အုပ်ထုပ်ကိုလက်ဖြားနှင့်ထိ၍အလေးပြုလိုက်၏ဒါစီကမူအသိမှတ်ပြုုံများပြုလိုက်လေသည်အဲလစ်ဘတ်မှာအဘဲကြောင့်ဤသို့မျက်နှာပြက်၍သွားကြပုံကိုများစွာသိကျင်နေသည်သို့သောချိုးခိုက်တွင်မစ္စတာဘင်ဂလီသည်အဖြစ်ပြက်ကလေးကိုတိလိုက်ရန်မတူဘဲနှုတ်ဆက်၍ဒါစီနှင့်အတူမျက်စိကထွက်သွားကြလေတော့သည်ဂျင်နီနှင့်ဝက်ခန်းတို့သည်မင်းကလေးများနှင့်အတူမစ္စတာဖီလစ်၏အိမ်ပေါက်သို့ရောက်အောင်လိုက်ပို့ကြ၏လီဒီယာကအိမ်ထဲသို့ဝင်ရန်ကြိုးစားဖိတ်ခေါ်သေးသည်မစ္စစ်ဖီလစ်ကလည်းအဲကန်းတကားပေါက်မှကိုယ်တစ်ပိုင်ထွက်ကာအော်ဂျယ်ဟစ်ဂျန်နှင့်ဖိတ်ခေါ်သေး၏သို့တော်လည်းဂျင်နီနှင့်ဝက်ခန်းတို့ကမဝင်တော့ပေ။မစ္စစ်ဖီလစ်သည်သူ့တူမများလာလေသည့်အတွက်များစွာချိန်တက်နေလေသည်။အထူးသဖြင့်ဂျင်းစ်နှင့်အဲလစ်ဇဘက်တို့ပါလာသည့်အတွက်ပို၍ဝန်တာနေသည်။ဂျင်းစ်နှင့်အဲလစ်ဇဘက်တို့ကို့အိမ်သို့ကိုပြန်ရောက်ကြသည်ဆိုသည်ကိုဆရာဝန်မစ္စတာဂျုံ၏ဆေးဆိုင်မှတန်ငယ်ကလေးထံမှသိရကြောင်းပြောပြပြီးလျင်နယ်သဖီဆန်အိမ်မှတက်တုပ်ရိုက်၍ပြန်ကြသည်ကိုသူနားမလည်နိုင်အောင်ဖြစ်နေလေသည်။ထို့နောက်ဂျိမ်းစ်ကမစ္စတာကောလင်းကိုမစ္စစ်ဖီလစ်နှင့်မိတ်ဆက်ပေးလိုက်သည်၌မစ္စစ်ဖီလစ်ကယဉ်ကျေးဖွယ်ရသောအပြုအမူနှင့်ကောလင်းအားအဲ့ခံစကားများပြောကြလေသည်
ကောလင်းကလည်းအလွန်ရင်ကျေးပွင့်ရသောစကားများကိုပြန်ပြော၏ထို့နောက်စကားဆက်ရွေမစ္စတာဒင်နီနှင့်မစ္စတာဝက်ခန်းတို့အကြောင်းရောက်သွားသောအခါမစ္စတာဖီလစ်ကမစ္စတာဝက်ခန်းသည်လန်ဒန်မြို့မှဖြစ်၍မစ္စတာဒင်နီကစစ်တပ်တွင်သူနှင့်တူစစ်မှုထမ်းရန်ဖိတ်ခေါ်လာခြင်းဖြစ်ကြောင်းပြောပြလေသည်မစ္စတာဝက်ခန်းသည်မကြမီလက်ဖတန်နပိုယာဒူကိုရမည်သူဖြစ်ကြောင်းကိုလည်းမိန်းကလေးများသိကြရလေသည်ကက်သရင်းနှင့်လေဒီယာတို့သည်ပရင်ပေါင်းမှနေ၍လမ်းပေါ်သို့ကြည့်နေကြ၏မစ္စတာဝက်ခန်းလမ်းလျှောက်၍လာလင်မီလာဟုမျှော်လင့်ကကြည့်နေကြခြင်းဖြစ်လေသည်သို့သောမစ္စတာဝက်ခန်းပေါ်မလာခြင်းအခြားခြားသောစစ်ပေါ်များသာလမ်းလျှောက်သွားကြသည်ကိုတွေ့မြင်ရ၏လေဒီယာတို့ဖို့၌ယခင်အခါများကထိုစစ်ပေါ်များမှငေးမောလောက်သောယောက်ျားသားများပင်ဖြစ်ခဲ့ကြတော်လဲမစ္စတာဝက်ခန်းနှင့်တွေ့ပြီးသည့်နောက်တွင်ထိုစစ်ပေါ်များမှလေဒီယာတို့၏မျက်စီတွင်အလကားကောင်များဖြစ်သောရောက်နေကြလေတော်သည်စကားပြောရင်းပြောရင်းကမစ္စစ်ဖီလစ်သည်နောက်တနေ့၌သူ့အိမ်တွင်တူမကလေးများလာ၍ညစာစားကြရန်ဖိတ်ကြားလိုက်၏သူခင်မွန်းသည်မစ္စတာဖီလစ်ကိုလည်းဝက်ခန်းအားထမင်းစားအဖိတ်ခိုင်းမည်ဟုကတိပေးလိုက်လေသည်ထမင်းစားပွဲပြီးလျင်ကန်ဆမ်းမဲ၌တိုင်ကစားကြမည်ဟုလည်းသဘောတူစီစဉ်လိုက်ကြပေသည်နောက်တနေ့ညနေအတွက်မျှော်မှန်းကားတပြုံးပြုံးဖြစ်ကြပြီးနောက်မစ္စတာကောလင်းနှင့်ကလေးမများသည်လောင်မုန့်ရှိနေအိမ်သို့ပြန်ခဲ့ကြလေသည်အင်းတို့အပြန်တွင်အဲလစ်ဘတ်သည်ဒါစီနှင့်ဝက်ခန်းတို့တဦးကိုတဦးကြီးကမျက်နာပြတ်ကြသည့်အဖြစ်ပြက်ကလေးကိုဂျိန်းအားတူတူပြောပြသည်ဂျိန်းကျော်အဲလစ်ဘတ်ပါနှစ်ယောက်စလုံးပင်အဘဲကြောင့်ဒါစီတို့မျက်နာပြတ်ကြသည့်ကိုအတိတ်ပဲရှာ၍မရကြပေကောလင်းသည်အင်းတို့ပြန်ရောက်သောအခါ၌မစ္စစ်ဖီလစ်ယဉ်ကျေးပုံကိုမစ္စစ်ဘင်နက်အားလေဖော်ဖော်နှင့်ဖောက်သည်ကြလေတော်သည်လေဒီကက်သရင်းနှင့်သူ့သမီးမှလွဲ၍အင်းမြခံညာသောအမျိုးသမီးကိုတူမသွေဘူးသေးကြသူအားနောက်တနေ့ညနေထမင်းစပွဲကိုလာရန်ပင်ဖိတ်လိုက်သည့်အတွက်များစွာဝမ်းသာကြောင်းစသည်တို့ကိုလည်းပြောပြလိုက်သည်သည်နောက်တနေ့ညနေတွင်မစ္စတာကောလင်းနှင့်မိန်းကလေး၅ယောက်တို့သည်ညံ့ထားဖြင့်မယ်ရီတန်မြို့သို့လာခဲ့ကြလေသည်မစ္စစ်ဖီလစ်တို့အိမ်သို့ရောက်သည့်နှင့်တပြိုင်နက်မစ္စတာဝက်ခန်းကလည်းညစာစားပွဲသို့ဖိတ်ခေါ်ချက်ကိုတက်ခံထားပြီဟုသတင်းကောင်းကြားရသည်သာမကအိမ်သို့ပင်ရောက်နေပြီဟုသိကြရလျာများစွာရှင်ပြသွားကြလေတော့သည်အဲကန်းနေသို့ဝင်ခဲ့ကြ၍ထိုင်မိကြသောအခါတွင်မစ္စတာကောလင်းကမူအခန်းပတ်လေကိုကြည့်ကများစွာချီကျူးနေပြန်၏ထိုအခန်းသည်ရိုးစင်းဆိုင်ကနနက်စာစားကန်းနှင့်တူလာပေသည်ဟုပြောလိုက်၏မစ္စစ်ဖီလစ်သည်လက်အိုး၌များစွာဝမ်းမသာပေသို့သောရိုးစင်းဆိုင်သည်အဘယ်မျှကြီးကျယ်ခမ်းနားသည်ထိုဆိုင်ပိုင်ရှင်လေဒီကက်သရင်းမြည်မြကျွဲဝအထက်တန်းကြသည်ဆိုသောအကြောင်းများကိုသိရသောအခါတွင်မူကားမစ္စစ်ဖီလစ်သည်မိမိ၏အခန်းကိုရိုးစင်းဆိုင်ရှိအခန်းတစ်ခုနှင့်နှိုင်းယဉ်ခြင်းခံရသည့်အတွက်အလွန်အကျိုးကျေနပ်သွားလေတော့သည်ကောလင်းကလည်းလေဒီကက်သရင်းအိမ်၌မီလင်းပေါ်နှင့်မိခိုးကောင်းတိုင်ကကြီးပင်ပောင်ငွေရှိရာကုန်ကြသည်ဟုပြောလိုက်သောအခါမစ္စစ်ဖီလစ်မှဝမ်းသာ၍မဆုံးတော့ပေကောလင်းသည်ကက်သရင်းနှင့်ရိုးစင်းဆိုင်အိမ်ကြီးတို့၏ဂုံးတရေကြီးမားပုံကိုအားရပါရပြောပြနေစဉ်စာကြည့်ခန်းတိုင်းရှိသောယောက်ျားသားများသည်အဲခန်းထဲသို့ဝင်လာကြ၏မိန်းကလေးအားလုံးတို့၏မျက်လုံးများသည်မစ္စတာဝက်ခန်းအားဝိုင်းကြည့်ကြလေတော့သည်ဝက်ခန်းသည်အဲလီဇဘက်အနီးသို့ဝင်ထား၏မကြမီနှစ်ယောက်သားစကားလက်ဆုံးကြလေတော့သည်မစ္စတာဝက်ခန်းနှင့်အခြားသောစစ်ဗိုလ်များ၏အလဲသို့ရောက်သောအခါမစ္စတာကောလင်းမှာဟင်းသာအလဲကြီးမဖွဲဆိုပြီးတကယ်တော့ဆုံးဆုံးမြုပ်၍နေလေသည်မိန်းကလေးများကသူ့အားဂရုမစိုက်မစ္စစ်ဖီလစ်တယောက်သားသူ့စကားပြောသည်ကိုနားထောင်ဖို့ရလေသည်မစ္စတာဖီလစ်ကလည်းစကားပြောစရာမရှိတိုင်းကော်ဖီနှင့်မုန်များကိုထပ်ခါတလဲလဲတိုက်ကြွေးကလောက်ကိုပြည့်၍နေလေသည်မကြမီဖဲကစားရန်စပွဲများကိုပြင်ကြလေတော့သည်အင်ရမကောလင်းသည်လှုပ်ရှားလှုပ်ရသွားပြီးလျင်ဖွဲဝိုင်းတွင်ဝင်ထိုင်လေတော့သည်မစ္စတာဝက်ခန်းကဖဲမကစားပဲအခြားစပွဲတွင်အဲလီဇဘက်လေဒီယာတို့နှင့်အတူစကားပြောနေသည်အစတွင်လေဒီယာကတယောက်ထဲဝက်ခန်းကိုစကားအမြင်မပြတ်ပြောနေလေသည်သူ့နေခိုင်တွင်ကန်ဆမ်းမွှဲဖွဲ့သောကစားနည်းကိုကစားနေရာလေဒီယာသည်စကားဖောင်လာအောင်ပြောရမှာကန်ဆမ်းမဲကစားနည်းတွင်ပိုစိတ်ဝင်စားသွား၏ထိုခါတွင်မှဝက်ခန်းနှင့်အဲလီဇဘက်တို့သည်နှစ်ဦးတည်းစကားပြောခွင့်ရကြလေသည်ထိုသို့စကားပြောနေရ၌အဲလီဇဘက်သည်ဒါစီနှင့်ဝက်ခန်းတို့၏အကြောင်းကိုအလွန်သိကျင်ဆန္ဒတဖွာဖွာပေါ်နေ၏သို့တော်လည်းဖွင့်မေးရန်မသင့်လျော်သောကြောင့်မမေးရဘဲဖြစ်နေရလေသည်တူတိုင်အောင်အဲလီဇဘက်ကပြောစီခြင်းနေသောဒါစီ၏အကြောင်းကိုဝက်ခန်းကိုယ်တိုင်ကပင်စတင်ပြောပြနေတော်သည်ပထမဝက်ခန်းကနယ်သဖီးဆန်အိမ်နှင့်မယ်ရီတန်မြို့တို့မြင်းမြဝေးသည့်အကြောင်းကိုအခြေပြု၍စကားစား၏အဲလီဇဘက်ကအဖြေပြေးလိုက်သောအခါဝက်ခန်းသည်မစ္စတာဘင်ဂလီနေထိုင်လျက်ရှိသောနယ်သဖီးဆန်အိမ်၌မစ္စတာဒါစီရောက်နေသည်မှာမြင်းမြကြားပြင်းနည်းဟူ၍မေးလိုက်လေသည်တလားလောက်ရှိပါပြီရှင်ဒါနဲ့ကျမတို့သိတဲ့မစ္စတာဒါစီဟာ
ဒါရီရိုင်းရားနယ်မှာအချမ်းတွေမြေတွေရှိရဲဆိုဟုတ်ရဲ့လားဟုစကားလမ်းကြောင်းပြလိုက်ဤရင်ဝက်ခန်းကဟုတ်ကဲ့သူ့ပိုင်းနာရီတော်များပါတယ်တနည်းကိုပေါင်တန်းလောက်တတင်ရပါတယ်ကျွန်တော်ကတော့ဒါစီเจ้าကိုအများဆုံးသိရလူပေါ့ဗျာဘာဖြစ်လို့လဲဆိုတော့ငငယ်လေးတည်းကသူ့တို့မိသားစုနဲ့ကျွန်တော်အဆက်အသွယ်ရှိခဲ့တာပဲဟုဝက်ခန်းကပြောလိုက်ဤအဲလီဇဘက်ဒီအားသေးရသွား၏မနေ့ကကျွန်တော်တို့ညတွေ့ကြတော့မျက်နှာပြတ်သွားကြတာကိုခမည်းမြင်ကောင်းမြင်လိုက်ပါလိမ့်မယ်ခမည်းနဲ့ဒါစီတော်တော်ခင်ကြပါသလားခင်လာတယ်လို့တော့မဟုတ်ပါဘူးရှင်ကျမနေသဖီးဆိုင်မှာ၄ရက်နေခဲ့ပူပါတယ်အဲ့ဒါပါပဲဒါပေမဲ့ကျမအချင်းမှာတော့ဒါစီကတော်တော်အပေါင်းရခတ်တယ်လို့ထင်မိပါတယ်ကျွန်တော်ကတော့သူ့အကြောင်းကိုဘာမှမပြောချင်တော့ပါဘူးဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ကသူ့အကြောင်းကိုခရီးစိတ်တွင်းကြတည်ရလူကိုအဲ့တော့ကျွန်တော်တည်သည်မပြောရရင်တော့မကောင်းပါဘူးဗျာအေးလေဒါပေမဲ့ခမည်းခုနကပြောလိုက်ကြဟာကို့ဆွေမျိုးအိမ်မမို့လို့လွတ်လွတ်လပ်လပ်ပြောလိုက်တာဖြစ်ချင်းဖြစ်မိပါလိမ့်မယ်သူတို့လောက်ပဲဆိုပါသလားဆိုတာပေါ့ရှင်ကျမတို့တနေ့လုံးပဲသူ့ကိုမုန်းကြတယ်လူတိုင်းကသူ့မာနာကိုယွံကြတယ်ဘယ်သူမှသူ့ကိုစကားမပြောကြဘူးသူ့ချောင်းကိုမပြောပါနဲ့တော့ဗျာသူကမာနလည်းကြီးအပြောဆိုနေတိုင်းကလည်းတက်ကြွလွန်အားကြီးတယ်ပြီးတော့ပတ်စံကလည်းချမ်းသာတယ်အရာရာမှသူ့လုံတိုင်းဖြစ်တယ်လို့ထင်နေတဲ့လူပါကျမသူနဲ့စကားနဲ့နဲ့ပဲပြောမှုပါတယ်။အဲ့ဒါလောက်ကလေးနဲ့တောင်မှဒါစီဟာစိတ်သဘောထားမကောင်းတဲ့လူဆိုတာကိုကျမအကဲခတ်မိပါတယ်ရှင်။ဒါစီဟာဒီမှာဘလောက်ကြာကြာများနေအောင်လဲမသိဘူးခင်ဗျာ။မသိပါဘူးရှင်။ဒါပေမဲ့နေသဖီးအိမ်ကထွက်သွားမယ်ဆိုတဲ့သတင်းတော့တခါမှမကြားရသေးဘူးရှင်။ကျမတို့နေဘက်မှာလာပြီးစစ်မှုထမ်းဖို့ဤရွယ်နေတဲ့ဥစ္စာ။ဒီနေ့မှဒါစီရှိရတဲ့အတွက်ကြောင့်တော့ပြတ်မသွားပါစေနဲ့ရှင်။အိုးမဟုတ်တယ်ဟာ။ဘာဖြစ်လို့ကျွန်တော်အကြံပြတ်ရမှာလဲဗျ။ကျွန်တော်ကိုသူမကြည့်ချင်ရင်ဒီနယ်ကထွက်သွားပေါ့ကျွန်တော်နဲ့သူဟာကောင်းကောင်းမတင်ကြဘူးသူနဲ့တွေ့တိုင်းကျွန်တော်အသေးနာတယ်ဘာကြောင့်လဲဆိုတော့သူ့အဖေဟာကျွန်တော်အပေါ်မှာအများကြီးကောင်းခဲ့ပါတယ်အဖေကောင်းလောက်တားကဆိုတာကိုကြုံခဲ့ရတော့ဒါစီနဲ့ညနေချင်းဆိုင်လိုက်တယ်ဆိုရင်ပဲကျွန်တော်မှာတားနဲ့အဖေကွာခြားပုံကိုတွေးပြီးတော့တွားလေသူသူ့အဖေကြီးကိုတတိတရရနဲ့ရင်နာပါတယ်ခင်ဗျာအဲလီဇဘက်ဒီစိတ်ဝင်စားစွာနားဆိုင်နေလိုက်သည်သို့သောအတွေးစိတ်အတွင်းရင်းများဖြစ်သောမေးခွန်းကိုကရှမ်းရာရမည်ဆို၍အမေဝွန်ချေမစ္စတာဝက်ခန်သည်မရီတန်မြို့အကြောင်းအိမ်နီးနာခြင်းများအကြောင်းအထက်တန်းစားများအကြောင်းတို့ကိုစကားပြောင်း၍တွားပြန်သည်ဝက်ခန်၏ပြောပုံဆိုပုံမှာများစွာယဉ်ကျေးဖွယ်ရာဖြစ်သည့်ဖြင့်အဲလစ်ဇဘက်သည်ငေးဆိုင်၍သာနားထောင်နေမိလေသည်ကျွန်တော်ဒီနေ့မှစစ်မှုထမ်းရအောင်ရွေးလိုက်ကြကတခြားကြောင်းကြောင့်မဟုတ်ပါဘူးခင်ဗျာဒီနေ့ကလူတွေဟာအင်မတန်ပေါင်းလို့တင်းလို့ကောင်းနေဆိုတာကိုသတင်းကြားရတဲ့အတွက်ရွေးလိုက်တာပဲပြီးတော့ကဒီနယ်မှာရှိတဲ့စစ်ဘိုတွေကလည်းအင်မတန်သဘောကောင်းကြတယ်လို့ကျွန်တော်သိရတာပဲကျွန်တော်တကယ်ချင်းဒီနေ့ကဒီနယ်မှာရှိတဲ့စစ်တမ်းလျတွေဟာအင်မတန်နေလို့ထိုင်လို့ကောင်းတဲ့အကြောင်းပြီးတော့မိကောင်းဆွေကောင်းတွေကိုလည်းရလိုက်မယ်ဆိုတဲ့အကြောင်းပြောတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ဒီနယ်မှာစစ်မှုထမ်းဖြစ်တာပါပဲကျွန်တော်ဖို့မှာတော့အပေါင်းအသင်းတွေအများကြီးထားရပါတယ်ခင်ဗျာဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟာလောကကြီးမှာစိတ်ညစ်စရာအတော်များများကြုံခဲ့ပူပါတယ်အဲ့တော့တယောက်တည်းနေလို့ရှိရင်စိတ်ညစ်စရာတွေကဝိုင်းအောင်လာတက်လေတော့အပေါင်းအသင်းများများထားမှကျွန်တော်စိတ်သက်သာရရပါတယ်အမှန်မှာတော့ခင်ဗျာကျွန်တော်ဟာစစ်မှုထမ်းဖို့မရည်ရွယ်ခဲ့ပါဘူးသာသနာပိုင်းမှာဝင်ပြီးအမှုထမ်းဖို့ရည်ရွယ်ခဲ့ပါတယ်ကျွန်တော်ရည်ရွယ်ချက်သာပြည့်စုံမယ်ဆိုလို့ရှိရင်အခုနေခါမှာအလုံနဲ့အကင်နဲ့ဟန်ကြပန်ကြဖြစ်နေရောပေါ့ခင်ဗျာဒါပေမဲ့ဒါစီဝင်နောက်ရှက်လို့သာကျွန်တော်မှာဒုက္ခမျိုးမျိုးရောက်ခဲ့ရပါတယ်โอ้ဖြစ်မှဖြစ်ရလေရှင်အမှန်ပါပဲခင်ဗျာဒါစီရဲ့အဖေသူတော်ကောင်းကြီးဟာကျွန်တော်ရဲ့ကျေးဇူးရှင်ကြီးပေါ့ခင်ဗျာသူတို့ပိုင်နဲ့ထဲမှာရှိတဲ့သာသနာရာတို့တခုကိုကျွန်တော်ကိုပေးဖို့စီစဉ်ပြီးသားခင်ဗျာဒါပေမဲ့သူ့သားလက်ထက်ကြတော့ကျွန်တော်ကိုမပေးဘဲနဲ့အခြားလူတစ်ယောက်ကိုပေးလိုက်တယ်ခင်ဗျာရှင်ကဘာဖြစ်လို့ခံနေရတာလဲဘယ်ဖြစ်နိုင်မှာမလဲရှင်တေးရန်စာထဲမှာရေးပြခဲ့လို့ရှိရင်ရေးတဲ့အတိုင်းဖြစ်ရမှာပေါ့တရားစွဲပါလားရှင်ဖြစ်တာဒီလိုခင်ဗျာတေးတန်းစာထဲမှာရေးထားတာကကျွန်တော်ကိုပေးတဲ့ရင်ပေးရမယ်လို့ရေးထားခဲ့တယ်။အဲ့တော့ပေးတဲ့ပေမဲ့အမွေဆက်ခံရတဲ့ဒါစီကပေးတဲ့တယ်လို့ယူဆကြမှာယူဆအောင်ပါကို။အဲ့တော့သူ့သဘောတိုင်းလုပ်တော့တာပဲခင်ဗျာ။သူ့ဟာအမွေခံပေးကို။သူ့ဖေကျေးဇူးရှင်ကြီးသာရှိသေးရင်တော့ဒီယာရူးကိုကျွန်တော်ရဖို့ပါပဲ။ပြီးတော့ကျွန်တော်ကလည်းတမျိုးပြ။လူအေးစိတ်အေးသမားအငင်းခုံတရားတပောင်တွေဘာတွေမလုပ်ချင်ဘူးပြ။ခက်အေးအေးပဲနေချင်တာ။ဒါကြောင့်မို့လို့ကျွန်တော်တရားမတွေ့တာပါ။ကျွန်တော်နဲ့ဒါစီဟာစိတ်သဘောထားချင်းလဲအင်မတန်ကြွားချပါတယ်ခင်ဗျာ။ဒါကြောင့်ပဲသူကကျွန်တော်ကိုမုန်းနေတာပါပဲ။နားမချမ်းသာလိုက်လေရှင်။သူ့ကိုလူလဲကောင်းမှပြောပြဖို့ကောင်းတယ်။ဘယ်တော့ပြောခံချင်မလဲကြည်တာနေပါခင်ဗျာ။ကျွန်တော်ကိုယ်တိုင်ကတော့မပြောချင်ပါဘူး။ဘာဖြစ်လို့လဲဆိုတော့သ
ဖေကြီးရဲ့ကျေးဇူးကရှိနေတော့သူ့မတရားလုပ်ပုံတွေကိုသူ့ဖေမျက်နှာထောက်ပြီးကျွန်တော်ဖွင့်မချသေးတာပဲ။အင်္ဂလန်ပြည်တွင်ထိုခေတ်ကသာသနာယာရုများမှာအတော်ပင်ဝင်ငွေကောင်းသောယာရုများဖြစ်ကြလေသည်။အဲလစ်ဘတ်သည်ဝက်ခန်းအားအတော်ပင်စိတ်သဘောထားကောင်းသည်ဟုယူဆလိုက်လေတော့သည်။သူယူဆကာမှဝက်ခန်းသည်ယခင်ကထက်ပို၍ယောက်ျားပီပီချောမွန်လာသည်သည်ဟုထင်လိုက်လေသည်။ကျမတော့နားမလည်နိုင်ပါဘူးရှင်။ရှင်မဘာကြောင့်များရှိလို့ဒီလိုသူမတရားလုပ်တယ်ဆိုတာကိုဖြစ်ပုံကဒီလိုခမ။သူ့ဖေကြီးကအငယ်လေးကစပြီးကျွန်တော်ကိုချစ်တယ်။ကျွန်တော်ကိုအတော်အလိုလိုက်တယ်။ကျွန်တော်ကလည်းသူ့ထက်ပိုပြီးချက်ချက်ချာချာလိမ္မာရေးချရှိခဲ့တာကိုအဲ့တော့ဒါစီကသူ့ဖေကြီးကျွန်တော်ကိုအရေးပေးလေလေကျွန်တော်ကိုမနာလိုဝင်တိုဖြစ်လေလေနဲ့နောက်ဆုံးတဖြည်းဖြည်းမုံတရက်မုံရတော့တာပါပဲခမ။အဲ့ဒါပါပဲ။အဲ့ရောရှင်အဲ့ရောကျမလေးအမှန်တိုင်းပြောရရင်ကျမဒါစီကိုဒီလောက်စိတ်ပုတ်လိုက်မယ်လို့မထင်မိခဲ့ဘူး။အော်ဒီလူဟာလောကတစ်ဖက်သူတစ်ဖက်ဖြစ်နေရဲ့လူလို့ပဲဒါကျမကတာမညထင်ခဲ့မိတယ်။အခုတော့မှသူဒီလောက်ဆိုရဲဆိုတာကိုကျမသိရတော့တယ်။ကလေးဘွားကဖြစ်ပျက်တွေကိုအခြေခံထားပြီးနှိမ့်နှိမ့်ဆက်ဆက်လှုပ်တာများဟာယုံညံ့လာတယ်ရှင့်။ပြောရင်းစကားပြက်ကအဲလစ်ဘတ်ဒီခိတ္တမြတွေ့၍နေ၏။ပြီးမှကျမမမှီသေးတယ်။နေတာဗီဆိုင်ရီမှာသူကကြွားတယ်လီ။သူဟာမုံမိပြီဆိုမှဖြင့်ဘသူကောင်မှခွင့်မလွတ်နိုင်ဘူးတဲ့သူစိတ်ဟာကြောက်စရာစိတ်ပဲသူပြောပြီးသည်နောက်အဲလစ်ဘတ်သည်တွေ့၍စဉ်းစားနေလိုက်၏အတန်လေးကြာကမှအမဲအမားရဲ့ရှင်ကို့ဖေအေးမျက်နှာကိုမှမထောက်ထားဘူးဟုဆိုလိုက်ပြီးပြန်လေသည်ထိုတွင်ဝက်ခန်းကစကားဆက်၍ကျွန်တော်နဲ့တုံနေဟာတမျိုးရဲနေတရေရဲတောက်တွေပေါ့ခမညာငယ်တုန်းကဆိုလို့ရှိရင်လက်ပင်ဖက်ပြီးကြီးခဲ့ကြတာပေါ့ဗျာကျွန်တော်ဖေကတော့ရှေ့နေရှေ့ရက်တယောက်ပါပဲဒါပေမဲ့ကျွန်တော်ကိုဒါစီဖေကြီးကသူ့အိမ်မှာခေါ်ထားပါတယ်။သွားတူလာတူစားတူအိတ်တူပါပဲ။ကျွန်တော်ဖေကပင်ပါလင်ဆိုင်ကြီးနဲ့ပစ္စည်းပစ္စည်းအရာတွေမြေတွေကိုတရားဥပဒေနဲ့ဆိုင်တဲ့ဘက်ကအမြဲဆောင်ရွက်ပြီးပေးနေခဲ့ပါတယ်။သွားလီတူကျေးဇူးရှင်ကြီးနဲ့ကျွန်တော်ရဲ့ဖခင်နဲ့ဆိုလို့ရှိရင်တိုင်းမြော်တိုင်းဝင်ဘက်မိတ်ဆွေရင်းနေပေါ့။သူ့ကျိုးကိုဆောင်တဲ့မိတ်ဆွေကောင်းဆိုတော့အင်မတန်လဲကျေးဇူးတင်ရှာပါတယ်။ကျွန်တော်ဖေဆုံးကနေတော့ဒါစီရဲ့ဖခင်ကြီးဟာကျွန်တော်တောင်ရဲအတွက်ဘာမှမစိုးရိမ်ဖို့ခရီးပေးခဲ့ပါတယ်။ဒါပေမဲ့ကျေးဇူးရှင်ကြီးမရှိတော့ဒီဂရီဟာအမွေဆက်ခံသူဟာသဘောမတူရင်တီးဖို့ခက်တာပဲခင်ဗျာ။ထိုအခါအဲလစ်ဘတ်မှာနားခါလုံးမကခါလာသည်အလျောက်။ရိုက်လိုက်တဲ့လူနဲ့ရှင်။တကယ်မတရားတာတကယ်မယိုးတာ။ကျမတော့လူလိမ်လို့တောင်ခေါ်ဆိုလိုက်ချင်တော့တယ်ဟုပြောလိုက်၏။ဒါစီဟာလူစမ်းမှာသူ့စိတ်ရင်ယုံမာတာကိုသူ့မာနနဲ့ဖုံးထားပြီးတော့ခံဆောင်မှုနဲ့လူတကာကိုလှည့်စားတယ်။သူ့ကိုအပေါ်ရန်ကကြည့်လိုက်ရင်တော့အင်မတန်ရရောတဲ့လူတစ်ယောက်အင်မတန်သဘောကောင်းတဲ့လူတစ်ယောက်လို့ထင်ရတော့တယ်။အလူကြီးအတန်းကြီးတွေကိုလှုပ်တယ်။သူ့မြေငှားရက်လောက်ကင်နေတဲ့လေသမားရသမားတွေကိုလည်းအထောက်ပံ့မျိုးမျိုးပေးတယ်။အဲ့အရာတွေကသူ့ဖေကြီးအထုကိုလိုက်ပြီးသူ့တို့မိသားစုတစုလုံးနာမည်မပြတ်အောင်လုပ်တဲ့အလုပ်တွေပါ။စေနာကတော့တစ်စက်မှရှိတာမဟုတ်ပါဘူး။ပြီးတော့တခါသူ့နှမလေးကိုလည်းလူမြေကောင်းအောင်အင်မတန်စောင့်ရှောက်သေးတယ်။လူတွေကြားထဲမှာဆိုရင်သူ့လောင်နှမကိုစောင့်ရှောက်တဲ့ကိုမရှိဘူးလို့ဆိုရအောင်ကယူဆိုင်တော့တာပါပဲ။သူ့နှမမစ္စတာစီကဘလို့မင်းကလေးမျိုးပါလိမ့်ရှင်။အီမေးကုန်းကိုကြားတော့ခါဝက်ခန်းသည်သူ့ကောင်းကိုဖြင်းချင်းစွာခါရမ်း၍သဘောကောင်းတဲ့မင်းကလေးတယောက်လို့သာဆိုပြရစီတော့ဗျာ။ဒါပေမဲ့မပြောရပြောရတဲ့ကျေးဇူးရှင်သမီးလေးရဲ့အကြောင်းကိုဟုတ်တာပြောရမယ်ဆိုရင်ဒီတငယ်မကအင်မတန်မာနကြီးတယ်ခင်ဗျာ။ငယ်တုန်းကဆိုရင်တော့ဒီတငယ်မလေးဟာအလွန်ပဲချစ်စရာကောင်းပါတယ်။ကျွန်တော်ကိုလည်းပဲတော်တော်ကြီးပဲခင်ရှားပါတယ်။ခုတော့ဖြစ်သူ့ကိုကြည့်လို့မရတော့ပါဘူးခင်ဗျာ။အခုနေဆိုရင်တော့အသက်25 26လောက်ရှိပါပြီ။ရုပ်ချောပြီးမိန်းကလေးတဦးရှိရတဲ့ရေချင်းတွေနဲ့လည်းအင်မတန်မှပဲပြည့်စုံပါတယ်။သူ့ဖခင်ကြီးဆုံးပြည့်တဲ့နောက်ပင်ပါလီဆိုင်မှာမနေဘဲနဲ့လန်ဒန်မြို့မှာတက်နေတယ်။ဟိုမှာဆရာမကြောင်နဲ့တူနေပြီးတော့ပညာသင်ကြားနေပါတယ်ခင်ဗျာ။အဲလစ်ဘတ်ဒီစကားမျိုးမျိုးပြောင်းလဲရေးပြောရင်ဒါစီအကြောင်းကိုစကားအိုးပြန်၍လှည့်နေမိတော့သည်။ဒါနဲ့များသူ့ကိုမစ္စတာဘင်ဂလီတို့ကပေါင်းနေရတာများအံ့ပါရဲ့ရှင်။မစ္စတာဘင်ဂလီလိုလူကသူ့လိုလူကိုဘာလို့များပေါင်းနေပါလဲ။သူတို့များပေါင်းလို့ရတာများအံ့ပါရဲ့။အော်ဒါနဲ့ချင်းနဲ့မစ္စတာဘင်ဂလီနဲ့သိသလား။မသိပါဘူးခင်ဗျာ။မစ္စတာဘင်ဂလီဟာအင်မတန်သဘောတကာရကောင်းတယ်ပြီးတော့ခင်ကြလဲကောင်းတဲ့လူတစ်ယောက်ပါပဲရှင်။မစ္စတာဒါစီအကြောင်းကိုမစ္စတာဘင်ဂလီမသိဘူးထင်ပါရဲ့။သိဟန်တော့မတူပါဘူး။ဒါပေမဲ့ဒါစီကသူ့စိတ်ရရင်ပေါင်းလို့ရတတ်ပါရဲ့။ရေချင်းနဲ့နေပြေဆုံးပါရဲ့။စိတ်လိုလက်ရသူ့ပြောချင်လဲစကားပြောတော်ကောင်းနဲ့ခင်ဗျာ။သူ့နဲ့အစင်တန်းချင်းတူရဲ့လူဆိုရင်အင်မတန်ဖော်ရွေးတတ်ပါရဲ့။အဲနည်းနည်းစိတ်ရတဲ့လူဆိုရင်တော့တမျိုးပဲဗျာ။မာနာဘယ်တော့မှမချဘူး။
လူချမ်းသာတွေနဲ့မှခင်ခင်မင်မင်ဆက်ဆံတတ်တယ်။ဤကဲ့သို့ပြောဆိုနေသည့်အခါတည်းနှင့်ဖဲဝိုင်းသိမ့်လီယာဖဲကစားသူများသည်အဲလစ်ဘတ်တို့ဝိုင်းသို့ဝင်လာကြလေသည်။မစ္စတာကောလင်းသည်အဲလစ်ဘတ်နှင့်မစ္စတာဖီလစ်တို့ကြားတွင်ဝင်ထိုင်၏။မစ္စတာကောလင်းဖဲရှုံးနိုင်ကိုမေးကြရာကောလင်းဝေတော်ရှုံးသည်ကိုသိကြရလေသည်။သို့တော်လည်းကောလင်းကကိစ္စမရှိကြ။အင်္ဂွေမြရှုံသည်ကိုအရင်မကြည့်ကြအောင်စသည်တို့ကိုစကားပြေပြော၏ထို့ပြင်ဆက်၍ဖဲဝိုင်းကိုထိုင်နေဆိုတဲ့ကကန်ဆန်းကြီးကစားကြတာပဲခမညာငါရှိလင်းလောင်ရှုံးတာတော့ကိစ္စမရှိပါဘူးကျွန်တော်မှလည်းလေဒီကက်သရင်းဒီဘိုးရဲ့ကျေးဇူးကြောင့်အခြေအနေလေးရှိနေတော့ဒါလောက်ရှုံးတာလေးကိုမမှုလောက်ပါဘူးဟုပြောလိုက်လေသည်သူပြောလိုက်တော့ခါ၌မစ္စတာဝက်ခန်းသည်ကောလင်းကိုတစ်ချက်စိုက်ကြည့်လိုက်၏ပြည်လျင်အဲလစ်ဘတ်အားဒီဘိုးမိသားစုနဲ့ယင်းနီးပါသလားဟုတီတုံမိလိုက်လေသည်သူကအဲလစ်ဘတ်ကလေဒီကက်သရင်းဒီဘိုသည်မကြခင်ကလေးကပင်ကောလင်းကိုယာတို့တစ်ခုရအောင်လုပ်ပေးခဲ့ကြောင်းကိုတီတိုပြောလိုက်၏။ဤတွင်ဝက်ခန်းကလေဒီကက်သရင်းဒီဘိုနှင့်လေဒီအန်ဒါစီတို့ဟာညီမရင်းခမညာ။လေဒီအန်ဒါစီဆိုတာကအခုနေသဖီးဆိုင်ကြီးမှရှိတဲ့မစ္စတာဒါစီရဲ့အတော်ရဲမော်ခမညာ။သိရမို့လား။ဟဲ့အင်ကျမမသိရပါဘူး။လေဒီကက်သရင်းချောင်းကိုကျမမကြခင်ကမှမစ္စတာကောလင်းစီရသိရပါတယ်။လေဒီကက်သရင်းရဲ့သမီးမစ္စဒီဘိုဟာအတော်ကြီးချမ်းသာပါတယ်။မစ္စဒီဘိုနဲ့ဒါစီကိုပေးစားပြီးပစ္စည်းချင်းပေါင်းလိုက်မယ်လို့လူတိုင်းကပြောနေကြပါတယ်။ထိုသတင်းကိုကြားရသောအခါအဲလစ်ဘတ်သည်ဒါစီအားမရရအောင်ကြံစီနေသူမစ္စဘင်ကလေးကိုသတိရကတနာပြုံးတစ်ချက်ပြုံးလိုက်မိလေတော့သည်။မစ္စတာကောလင်းကလေဒီကက်သရင်းနဲ့သူ့သမီးရဲ့အကြောင်းကိုချီးမွမ်းလို့မကုန်ပါဘူးရှင်။ဒါပေမဲ့သူပြောသမျှကိုကြားရတဲ့အခါတိုင်းဆိုရင်ကျမတို့ဖြစ်အဲ့ဒီအမျိုးသမီးကြီးဟာမာနကြီးပြီးသွေးနှစ်ထင်ရောက်နေရလို့ထင်မိတာပဲ။ဤတွင်ဝက်ခန်းကကျွန်တော်လည်းဒီလိုပဲထင်မိပါတယ်။လေဒီကက်သရင်းနဲ့မတွေ့ရတာတော့ကြာပါပြီ။ခန့်ငယ်ငယ်ကတွေ့ဘူးပါရဲ့။ဒါပေမဲ့အာနာရှင်ဆန်ကြီးစိတ်တုံလုံးလို့ကျွန်တော်သူ့ကိုတခါမှမခင်ခဲ့မိပါဘူးဟုဆိုလိုက်လေသည်။သူအားဖြင့်အဲလစ်ဘတ်နဲ့ဝက်ခန်းတို့သည်ညလေစာစားကြသည့်အထိစကားလက်ဆုံးကြားနေလေကြသည်။ညလေစာစားရန်နီးလာတော့ခါမှမှဝက်ခန်းသည်အခြားသောကလေးမလေးများအားဂရုစိုက်ရန်ချိန်ရလေတော့သည်ညလေစာစားကြရနိုင်တယောက်တစ်ပေါက်စီစူညံစွာပြော၍ပျော်ရွှင်စွာစားတောင်းနေကြရနိုင်အဲလစ်ဘတ်သည်ဝက်ခန်း၏ကိုနှုတ်အမူအရာများကိုအကဲခတ်၏အလုံးမင်တိမ်မွေ့ပြီးအချိုးချနေသောကြောင့်အိမ်သို့ပြန်တွင်တလန်းလုံးဝက်ခန်း၏အကြောင်းကိုသာတွေ့နေလေသည်လမ်းတွင်လီဒီယာနှင့်မစ္စတာကောလင်းတို့သည်စူညံစွာစကားပြောလာကြသည်လီဒီယာကကန်ဆမ်းမဲ့နိုင်သောအကြောင်းကိုပြော၏မစ္စတာကောလင်းကမူမစ္စတာဖီလစ်တို့ဇနီးမောင်နှံအဲဝတ်ကျေးပုံပုံကို၎င်းသူဖန်ရှုံးခဲ့ရသည်မှာသူ့ဖို့အရေးမကြီးပုံကို၎င်းထပ်ခါတလဲလဲပြောလိုက်၏။အင်းင်းဖြင့်သူတို့နှစ်ယောက်၏ဆူညံစွာစကားပြောသံများကိုနားထောင်ရင်းအဲလစ်ဘတ်တို့အိမ်သို့ပြန်ရောက်ခဲ့ကြလေတော့သည်။အဲလစ်ဘတ်သည်မစ္စတာဝက်ခန်းထံမှသူချားခဲ့ရသောစကားများအားဂျိန်းအားပြန်ပြောပြသည်။ဂျိန်းသည်မှမျော်လင့်သောစကားများကိုကြားလိုက်ရသဖြင့်အံ့အားကြီးကစွန့်ရင်တော်မျက်နှာဖြင့်နားထောင်လျက်ရှိသည်။မစ္စတာဒါစီသည်အပယ်နည်းနှင့်ဤမြဆိုးရွားရုံမှတော်သူဖြစ်နိုင်ပြီဆိုသည်ကိုဂျိမ်းစ်နားမလည်နိုင်ရှာပြီ။သို့တော်လည်းဂျိမ်းစ်သည်မစ္စတာဝင်ခန်းကိုလည်းသူတစ်ပါးအကြောင်းမကောင်းပြောတော်သူဟု၍အပြစ်မတင်တတ်အောင်ရှိနေလေသည်။မစ္စတာဒါစီ၏အကြံပတ်ဆက်မှုကြောင့်မစ္စတာဝက်ခန်းတနာဝယ်ရာခံရရှာသည်ဟုသိရသဖြင့်ဂျိမ်းစ်သည်ဝက်ခန်းကိုပင်တနာနေမိပြန်လေသည်။သို့ရာတွင်ဂျိမ်းစ်သည်နှစ်ယောက်စလုံးပေါ်၌ခေယူနာစိတ်ကိုသာထားပြီးလျင်အပြစ်ရှာ၍မတွေ့အောင်ဖြစ်နေလေသည်။ထိုကြောင့်အဲလစ်ဘတ်အားသူတို့နှစ်ယောက်တယောက်ကိုတယောက်ထန်လွှဲနေကြတာနဲ့တူပါရဲ့ကွယ်ကိုတို့ကကာယကံရှင်တွေမှမဟုတ်ပဲအချောင်းဆောင်အောင်မသိကြလေတော့ဘသူကမှအပြစ်မတင်သင့်ပါဘူးဟုပြောလိုက်လေသည်ဤတွင်အဲလစ်ဘတ်ကဟုတ်ပါရှင်ဟုတ်ပါဂျိမ်းစ်အဖို့မှာတော့တလောကလုံးသူတော်ကောင်းတွေကြီးပေါ့မဟုတ်လားဂျိမ်းစ်ကညီမဘလောက်ပဲငုံငော့ကို့ထင်ကတော့သူတို့နှစ်ယောက်စလုံးပြစ်မရှိဘူးလို့ထင်တာပဲဝက်ခန်းပြောသမျှတိုင်းသာဆိုရင်ဒါစီယာလူဆိုးပေါ့ဒါပေမဲ့သူ့အဖေကိုယ်တိုင်ကတလောက်တောင်ရေးပေးခဲ့တဲ့ဝက်ခန်းကိုငွေတငယ်ချင်းဖြစ်ပါလျက်နဲ့တလောက်ရက်ဆက်မဲဆိုတာကိုတော့ဘယ်နည်းနဲ့မှဖြစ်နိုင်လိမ့်မယ်လို့မထင်ဘူး။ပြီးတော့ဒါစီမိတ်ဆွေမစ္စတာဘင်ကလေးတို့မိသားစုဟာလည်းတလောက်အကဲခန့်ညံ့တဲ့လူတွေမဟုတ်နိုင်ဘူး။ဒီတော့တနည်းမဟုတ်ရင်တနည်းနဲ့ဒါစီရုံမာတဲ့အကြောင်းကိုဘင်ကလေးတို့သိရမယ်။သိရင်အခုလိုဆက်ပြီးတော့ခင်ခင်မင်မင်ဆက်ဆံနေကြမယ်လို့မထင်ပါဘူး။မဟုတ်ဘူးလားဟုပြောလိုက်လေသည်။ဘင်ကလေးတို့လည်းအလိမ်မိနေသလားမသိဘူးပေါ့။ဒါပေမဲ့မစ္စတာဝက်ခန်းပြောပုံဆိုပုံတွေကတော့တကယ့်ကိုစိတ်ရိုးသဘောရိုးနဲ့မခံရနိုင်လို့လို့ပြောရှာတဲ့ပုံပါပဲ။အေးပါညီမရဲ့စိတ်ချုပ်စရာကောင်းလာတယ်။ကိုဖြစ်ဘာမှမကြွေးတတ်အောင်ဖြစ်နေတော့တာပဲ။ကျမကတော့မစ္စတာဝက်ခန်းစကားကိုယုံနေလေ။
James D. Igesane Pantayu, Batugoma, Pimatin. Totole, Mr. Darcy, Dadakayo, Mato du Chile. Tozang or Ludi Dado Kanai, Mr. Darcy A. Kimininiswa, Pantin Sasanidu. Mr. Bingley, Concha di Ego, Tikai Pilini, who so in Saint Winnie Lady. James N. Elizabeth Doni Mani out Saka Bioni Jadoniama, Banyan Henry Pedi. Ido Bioni Kaidre, Edemia Hala de Pier, Enebia Wenke Jalidi. Edemyama, Chadu Yamaho, Duro Pioni Jadi Sakamari Bawinito. Mr. Bingley near Dui Namamia Pijalidi. Bingley in Namamiadi, Yakinya Dojaga win Chainsu Tajado. Neta V. Saint Rinjimami Gabwaji Dra, Gurang Goja, Layang Pijajan Pilidi. Gabwema, Lami Inganin Yarin Jimami Pilidi. Bingley in Namani Aududi. James named Gentry Jonya di Rugo, two one Dani Jadi. ရှာအနေငယ်တအုပ်နှင့်တအုပ်မတွေ့ကြပဲရှိသည်ကိုပင်နှစ်ပေါင်းများစွာကွဲကွာနေရပြီတကယ်တို့ထင်မိကြောင်းပြောဆိုနေကြလေသည်သူတို့နှစ်ယောက်သည်ဂျိမ်းစ်တယောက်ထဲကိုသာကွက်၍စကားများစွာပြောကြပြီလျှင်အဲလစ်ဘက်ကမူပြောသည်ဆိုယုံမြပြောကြလေသည်အချောင်းမင်းကလေးညာကိုကစကားလုံးဝမပြောကြချေအထူးသဖြင့် ပင်လေသည်နမမညာယုတ်တရဆကားဖြဲ၍မတရရလိုက်သည်ကိုမြင်သောအခါအံအားများပင်တင်သွားလေသည်သူ့နမမညာကမူမစ္စစ်ဘင်နက်အလွမ်းသိအုံမြင်ဆိုသည့်စကားကိုနားထောင်နေရမည်ဆိုသောကြောင့်ခတ်တုတ်တုတ်ထပြန်ကြခြင်းဖြစ်သည်နေသဖီးဆိုင်တွင်ကာဝယ်ကြီးနီလာလီလီမစ္စတာဘင်နက်မှလွှဲ၍အခြားသူများသည်ဝမ်းတာလီလီဖြစ်နေကြလေသည်မစ္စစ်ဘင်နက်ကဤကာဝယ်သည်ဂျိမ်းစာဂုံပြုသောအဖြစ်ရည်ရွယ်ချက်မှသောကာဝယ်ဖ
လူကိုယ်တိုင်လာရောက်ဖိတ်ကြားသဖြင့်ပို၍ပင်ဝန်သားနေသည်။ James ကမူသူ့မိတ်ဆွေနှစ်ယောက်နှင့်ပျော်ရွှင်စွာတညနေကုန်းလွန်ရမည့်အရေးကိုမျှော်တွဲကာကျင့်တတ်နေလေသည်။ Alice Park ကလည်းမစ္စတာဝက်ခန်းနဲ့ကာယာမြေအရေးကိုတိတ်တိတ်ပုံဝန်သားနေလေသည်။မစ္စတာဝက်ခန်းကဝဲသို့လာလျင်ဒါစီအမှုရများကိုမိမိကောင်းစွာခဲဖြတ်ဆုံးဖြတ်နိုင်လိမ့်မည်ဟုလည်းတွင်နေလေသည်။ ကက်သရင်းရဲ့လီဒီယာတို့ပြောလိုက်ကြသည်မှာလဲမဆုံးကြတော့ဘူး။စာသမားမယ်ရီပင်လျင်ကဝဲသို့လိုက်ချင်သောစိတ်ပေါ်ပေါက်နေရှာ၏။ထို့ကြောင့်မနက်ပိုင်းမှာကျမတယောက်တည်းအေးအေးဆေးဆေးလှုပ်ချင်တာလှုပ်နေရရင်တော့လောက်ပါပြီ။ညနေပိုင်းအတွက်တော့စာမဖတ်ချင်နေရပါစေ။လူမှုရေယာကရှိသေးပေတကို။စာကြည့်ဖတ်နေလို့ပဲဖြစ်အောင်လေလေ။တခါတလေတော့ပျော်ပျော်ပါပါကလေးနေအောင်မှာပေါ့ဟုစာသင်ပေးတဲ့နေ့ပြော
ောကြောင့်မစ္စတာကောလင်းအားမစ္စတာဘင်ကလေးဖိတ်ကြားချက်ကိုလက်ခံပါကကာဝဲတွင်ဝင်ကမည်လို့ဟုမေးလိုက်မိလေသည်ဤတွင်မစ္စတာကောလင်းကမိမိသည်သာသနာရေးရာအရာရှိပင်ဖြစ်တော်လဲဤဖိတ်ကြားချက်ကိုလက်မခံဘဲနေရန်တင့်မည်မဟုတ်ကြောင်းကွန်ဒရီရှိလူတယောက်ကဖိတ်ခေါ်သည်ကိုညှင်းဆိုရန်ခရင်ကြောင်းလေဒီကက်သရင်းဒီဘိုနှင့်ခိုင်းချုပ်ကြီးများကမိမိအားအပြစ်တင်မည်မဟုတ်ကြောင်းတို့ကိုရှေ့လျားစွာပြောနေသည့်အပြင်အခုလိုကာဝဲမျိုးကတော့အင်မတန်ရီမွန်နှင့်ကာပွဲမျိုးပဲဗျာကျွန်တော်ကိုယ်တိုင်ကဖို့လဲစိတ်ကူးထားပါဗျာစိတ်ကူးထားသမှဟော်ရီနှမတဲ့9ရောက်စလုံးနဲ့လူစီအောင်တွဲပြီးကကျင်တဲ့ဆန္ဒရှိတယ်အဲစကားဆောင်လို့တလက်စားတဲ့တောင်းပန်လိုက်ရအောင်မယ်ကောင်ဘွဲကလို့ရှိရင်အဲလစ်ဘတ်နဲ့ပထမဆိုင်နှစ်ကြီးမှာတွဲပြေးကပြစီလို့တောင်းပန်ပါတယ်နော်ဟုပြောလိုက်လေသည်အဲလစ်ဘတ်သည်အကြီးအကျယ်အံ့အားတင်သွား၏အဘဲကြောင့်ဆိုတော့ကောင်ဘွဲတို့ရောက်ရင်ပထမအဦးဆုံးဆိုင်ကြီးများကိုမစ္စတာဝက်ခန်းနဲ့ကာရဲအဲလစ်ဘတ်စိတ်ကူးထား၏ယခုကဲ့သို့မစ္စတာကောလင်းကဖိတ်ခေါ်တော်ခါတွင်အဲလစ်ဘတ်မှာအံ့အားမသင့်မဲမနေနိုင်တော့ပေမစ္စတာကောလင်းအားကောင်ဘွဲကြောင့်စကားဆောက်၍ပြောလိုက်မိခြင်းသည်ပြင်အကွာမားကိုနင်းလိုက်မိတဲ့ကဲ့သို့ဖြစ်နေခြင်းပြီးသို့သောထိုကဲ့သို့ဖိတ်ခေါ်သည်ကိုညှင်းဆန်ရမည်မှာအလွန်မင်ခတ်၏ညင်းလင်လဲရိုင်းပြရကြအောင်မည်ထို့ကြောင့်မစ္စတာကောလင်းနှင့်ကပြေးလျင်မစ္စတာဝက်ခန်းနှင့်အကနိုင်သေးသားပဲဟုကိုကိုကိုဖြေသိမ့်ကမစ္စတာကောလင်း၏ဖိတ်ခေါ်ချက်ကိုပြုံးပြုံးကလေးနှင့်အင်ဒရီမပြတ်လက်ခံလိုက်ရပေသည်မစ္စတာကောလင်းကဤကဲ့သို့မိမိကိုမှတီးတန့်၍၍ဖိတ်ခေါ်လိုက်သည့်ကိစ္စနှင့်ပတ်သက်ပြီးအဲလစ်ဘတ်၏စိတ်တွင်ထူးထူးခြားခြားဖြစ်ပေါ်လာ၏သို့ဖြစ်ပေါ်လာသည်မှာလဲမစ္စတာကောလင်းသည်မိမိအားဇနီးလောင်းအဖြစ်ဖြင့်ရွေးချယ်လိုက်ပြီဟုသောအကြောင်းကိုရှိမိလာရခြင်းပင်ဖြစ်လေသည်မစ္စတာကောလင်းသည်မိမိအားဟန်စ်ဖို့ရှိသူ့နေအိမ်တွင်အင်ရှင်မလောက်စီလိုသောဆန္ဒရှိသည့်တမကလေဒီကက်သရင်းဒီဘို၏ရိုးစင်းဆိုင်အိမ်ကြီး၌ဖဲကစားရာတွင်တအိမ်ဝင်၍ကစားစီခြင်းသောဆန္ဒလည်းရှိနေသည်ကိုအဲလစ်ဘတ်နားလည်လာရလေတော့သည်ထိုကဲ့သို့ရှိဖန်းတန်ပန်းများသိရသောအချိန်တွင်မှာအဲလစ်ဘတ်သည်မိမိအားတကယ်ပင်ကောလင်းကဇနီးလောင်းဖြင့်ရွေးချယ်ထားသည်ကိုတဖြည်းဖြည်းပို၍ပို၍သာသိသာ၍လာရတော်သည်
Rồi chẳng dù đó có lên tí, Mimi à yếu khen cả trả bố yếu cái yếu xảy ra đó chẳng phía ý. Elizabeth là bông cho bông, giá khá tuần lại chạy chạy bông nó cố lê, chí chú mà sông này áo xì nhỉ ý. Tôi chỉ thị thế rồi. Mẹ ý chí của rãnh gà lê, Mr. Colin hiện tại là xảy mì xô liên Mimi quan tâm ý chẳng cố. Tâm ý phía tù à, đồ rô chạy giá khá yếu bí ra bình đi. Elizabeth đi, Mẹ khen phía tù gà ý kê tù giá khá yếu bí ra đi cố bá mà mập yếu về nhìn lại ý. Bây giờ dù đó, Mr. Colin gà, Mimi à, là chả bá hù yê ở tì chả mập yếu dù đi. Mập yếu tì mì, Mimi gà nhìn chả nhạc mì lông mà ở đây bè mì xì hù, Elizabeth yếu xa lì đi. Nên tại vì xa yên gà bè dì đoạn, chú trên biên sinh nha đó chào, Catherine nhạc lì đi à rô mà lông nhạc đi chả lì đi. Ở kê yu đá, y tù mập yên sinh nha bà gà, tù rô nhạc phù mà, xì xin yê chả nhạc bè mì phía đi. Bây giờ dù đó, gà bè nhìn mà chả mì yếm nhạc rì, mô chí chả yuàn đi đó chào chí y. Thôi chào, Mary Dammu tôi mà toàn anh chào bì. Mỗi nhà tập thì anh nguyên câu chuyện đi chào tôi chào, tôi thân tôi lên mà yếu. Sự bố nhà này lên mà truy. Ở trên miền sức ám nhà lên mà chào yếu. Nên tập vì sẽ anh cao bè truyện nhỏ lên chào tạm mà xì liên. Từ rồi cái lý nhau mà, sẽ bị yếu bì ếp sẽ chào yếu lý rộng nhí. Sẽ khủng mũ. Thôi nhỏ lên chào chào, mỗi nhà này tỏ lên, sẽ á trầm nhé trầm nhé lý ý. Cho lại tìm mô mà lên, nên tập vì sẽ anh mà nên dì bà mẹ gồ bê, sẽ khăn lưu yếu bố yếu lý tí. Thông sản đại số liên, Mr. Bingley cố rai là bố yà mì phía tì. Elizabeth mà lê, cao bối gồ xây xo nì tò chào mê, bèo xuyên nì nài lì tì, tông hộ bà gà, tùng nì Mr. Wu khen nộ nào chà mà truyền nài ao, tế tê mê mê yà nì tò y mô gồ, anh nhu nì chênh xe yên, xanh nhẹ nì mì nì phía lì tì. Catherine nì lì đi à rộ phổ rì, yên gà nì tì, xào khê là tò nì phía nì bì rò tì. Học kè bà, Pride and Prejudice yê, à khá con nè gồ phạp yà bì tò rạp chà bà rì, à khá xe mà phía lì bì rò đuôi chà yà ao nó.